ကဲမွေတော်ကက်ကူဖျားနာရောက်ပါပြီဒါမကူဖျားရဲ့အဝင်လမ်းပေါ့နော်ဘေးပတ်လေဆိုရင်နေရချီတက်တန်းရှိတဲ့ညောင်မင်းတွေအများကြီးပဲအရေးကြီးအရင်ကောင်းတဲ့နေရာပေါ့ညောင်မင်းတွေကဲဒါလေးကတော့ကျွန်တော်တို့မွေတော်ကက်ကူဖျားပါရှမ်းပြည်ကခေါ်ကြတာဒုတိယပကံပေါ့ဒီမှာစီဒီအဆူပေါင်းထောင်နဲ့ချီမယ်တင်တယ်ကျွန်တော်ထင်တာတော့အထက်မှာရှမ်းပြည်တောင်ပိုင်းမှာဆိုလည်းနည်းနည်းနာမည်ကြီးတဲ့နေရာပေါ့ဖျားဘူးလေးအများများတဲ့အချိန်ဒါတောင်ကြီးကနေဆိုရင်ကျွန်တော်တို့တနာရီဝန်းကျင်လောက်မောင်းရင်ကက်ကူဒီမွေတော်ကက်ကူဖျားကိုရောက်တယ်ကြတော်လေဟုတ်ရှိကနေကဲဖျားဘူးတွေနဲ့ပြည့်အစီဒီလေးညာရပုံစံတူလေးတွေပေါ့我他几头皮子当。对，没回来，这嘛我回来。我哪我回来了？ခုချိန်ကအခါတွင်းဆိုတော့ဖျားဖူးတွေနဲ့နည်းနည်းရောများတယ်ဆိုကျွန်တော်ဒီဖျားကြားတယ်လက်ရပြမှာကျွန်တော်တချို့ခေါ်ရတော့ရှမ်းဖျားလေးခေါ်ကြတာပေါ့နော်ဒီပုံဖျားလေးစီဒီပုံစံလေးဆိုရင်ထိတ်ချွန်ချွန်လေးတွေလုံးပတ်တိတ်လေးနေပေါ့ရှမ်းပြည်မှာအများဆုံးတွေ့ရတဲ့စီဒီ shape ပုံစံလေးတွေပုံမှန်ဆိုရင်ဒီမွေတော်ကက်ကူဖျားနေရကကျွန်တော်တို့လဲ tourist site ဖြစ်တယ်ဗျအရင်တော့ဆိုရင်ကျွန်တော်တွေ tour တွေဆိုအများများတယ်ဒီလာလေကြတာပေါ့ဗျာတောင်ကြီးအင်းလေးပြီးတော့ဒီဘက်ဆိုရင်ကျွန်တော်ကက်ကူလို့ပါတော့လာလေကြတယ်ဒါဆိုကက်ကူကြတော့လိုက်လေကျွန်တော်ဒီတောင်ကြီးကနေကက်ကူလာတဲ့လမ်းမှာဆိုရွာတွေအများကြီးဖြစ်ရတာဟုတ်အဲ့မှာရွာတွေမှာဆိုရင်ကျွန်တော်အရန်တရတယ်ရွာလေးတွေကအများစုကစိုက်ပျိုးရေးလှုပ်ရှားကြတော့လေလမ်းတစ်လျှောက်မှာဆိုစိုက်ခင်းတွေပဲစိုက်ခင်းလေးကြည့်နေဒီမွေတော်ကက်ကူဖျားကိုလာရတာဂျီနူးဖို့တော့ကောင်းတော့ပေါ့ဒါလေးကကဲဖျားကြားတဲ့ကိုလိုက်ပြမယ်စီဒီအလို့လေးကဲ့လေးစောက်ထားကြတာအများကြီးပဲဒါနှစ်ပေါင်းတော့တော်တော်ကြာပြီလို့တော့ပြောရတယ်ဒီမိုင်းကြောင်တိကျတော့ကျွန်တော်လည်းမသိဘူးစီဒီလေးအလို့အများကြီးလေးဟိုရင်တော့ဆိုဒါဒီကြားထဲကကြမ်းခင်းထားတာမရှိဘူးအဲ့တော့ကျတော့မြေကြီးပေါ်တွေပတ်ပြီးရှောက်ရတာပေါ့အခုတော့အုတ်နီခဲလေးခင်းတာတော့အဆင်ပြေတယ်ဒါဆိုဆွစ်လန်ကလူထားတဲ့ပြုပြင်လူထားတဲ့စီဒီလေးပေါ့ဆွစ်လန် fridge Scheisse Joanna Wolf ဒီနာမည်တော့ပါတယ်မှမသိဘူးဒါလေးပြင်ထားတဲ့စီဒီရန်လေးကျိုးစင်းတော့လေးဆိုမွနီတော်လေးမရှိတော့ဘူးနှစ်ပေါင်းကြာလာတဲ့ခါကျတော့
ဒါတော့ပြင်ထားတာပေါ့အတက်ဆေးတော့ဟောမဖြစ်ရသေးဘူးဒီမှာတော့သူစားကတ်ကျနေနေရဒါလေးကချုပ်လက်ရလေးနည်းနည်းလေးကွဲတဲ့ပုံစံလေးပေါ့နော်ဟာရီလေးပါတာရုပ်စင်တူတော်လေးပါစီရီရတော်ကိုများတာနော်စီရီရတော့သူထောင်းကြောမဲ့တင်နေစီရတာစုပေါင်းဆိုရင်စီရီစုပေါင်းอ่ะဒါလေးကဖောင်တော်ဦးဖျားပုံစံလေးလောက်ထားဖောင်တော်လေးနဲ့ပေါ့ဖောင်တော်ဆိုင်ဒီနေ့လေးဆိုရင်ဖြူလေးမိုက်ရနော်ဝီတော့ကက်ကူမှာကြတော့တခုထူးဆန်းတာစီတီတော်တော်များများကဒီတိုင်းဒီအယောင်တွေကြီးကျွန်တော်အဲ့ပကံတို့ဘာလို့တော့နည်းနည်းတော့ကွဲပြားတယ်ပကံမှာဆိုတချို့ဆိုရင်အုတ်နီခဲလေးနဲ့တည်ထားတာအများစုပေါ့နော်ပြီးရင်ရွှေတင်ကန်းကတ်ထားတာများတယ်
ဒါဒီကဈေးကြီးကြတော့အများစုမြင်ရတာရွှေတင်ကန်းကတ်ထားတာတိတ်မရှိတလောက်ပဲဗျဒါကကျွန်တော်တို့ဒါလေးကကကူဖျားရဲ့ main sound တန်းပေါ့နော်အစင်းလို့ရှိတယ်ဒါလေးကတော့ကျွန်တော်မြို့ကကူဖျားထဲမှာရှိတဲ့ main ဈေးကြီးပေါ့ဈေးကြီးအကြီးဆုံးပေါ့ပတ်လက်မှာဆိုရင်ကျွန်တော်ဝတ်ပြလို့ရတဲ့ညာလေးလောက်ထားပြီးတယ်